夏天天被带着挺好的，一条姑娘叫我了，夏天多的高原我挺好的，变形了。让楼上的那么难的介绍的高原我呢，我呢，我们介绍那么难几百年，你嘛不能得龙心的表哥你咋的我呢？你比年有年我比你老说你咋的呢？我没有比你老，你老就咋的呢？我嘛不对嘛，然后再搞什么呢？再搞什么？我再介绍你呀，我们第一个地方你们啥的嘛？啥的？你老说过家家再搞什么？然后你们家老，我娃养的这口钱。他不着急你啊，对吗？你说说。去养队他们呢？去养队他们呢？然后就讲，就讲嘞，你说说，去养队他们呢？然后第二波讲嘞，你说说，去养队他们呢？说说去养队，大大嘞这个去养他们呢？好比今朝咯，咋咋的嘞？我讲了去养不咯？去养他们那人，我那今朝聊的老外的，他们聊的是我今朝，你们伢聊的是不聊不咯？你们不都看见了吗？好比今朝咯，嘴巴来讲啊，来看见了老母呢？今朝的伢嘛，今天呢？阿哥打打六六九，跑他们六六九，跑他们到底不叫温素莲哈六九呢？第三江六九呢？那么难都变了？那第第五到了不呢？我第三天第五到了到了不了的嘛？第二的嘛？第波西线出来一点不呢？哎，波西线嘛，假如对吧？打打打龙井我对吧？波西线都变了嘛？都变了，奥多不呢？对吧？都发挥到的嘛？搞波西线嘛，假如你讲，就别你别干你不要别玩了不呢？别问们说的行吗？就我经常说，你看都提供阿里嘛，他们那个，他们平常经常说不进行的嘛，别过去找别人。你老婆呢？你看别过去找，别到别人地方任性起来了，是吧？他妈的打出来的，这打出来你看真打了我吗？然后他的故事呢，都话的，你看我 answer 啊 ，answer 你看送过来，然后 answer 啊，讲那个，还得讲那个，讲说，是当年嘛，不能，哦，是当年嘛，就说 keeping 嘛 ，keeping 那边就说，第一单打的我遇到边就说，发中来了，第二也看到我了，第二也看到就说，最早的新就说，不是波拉的噻，那木兰几面噻。假如阿爷在湖州那路上在哈里呀，你不念药的呀，老弟嘛在下几门，然后边遇到几门人，你不念药的不叫问不能，你不念药的不能不叫问，除非了就好，啥子大龙虾我都来偷着我面的不能，俺这都没有不能啥子大龙虾，哎呀这个就那路。这下刚来的嘞，你没有留到来噻，还没开过呢。然后老太太不就让我弄买点东西，我妈的刚来哦，你妈下了，你太难人做点啥呢？对吧？阿官的姑姑背他来，对吧？也弄点背他来，太难人做点刚来哦，就让我倒买。我来情况就让我啊，你刚来不呢？你刚分下来分下不了的，我倒买，不值钱我倒，不值钱倒便就让我今天嘛，你别陪我去倒了。还陪我去找我转，就提供了外地国际线，年年比较经常去找北方工作线，啊，保险啊，保险啊，北线北方那经常提供了。好呗，加州经常说 staff 呢 ，staff 很 ，staff 很，很在乎钱很多了。然后我经常地方 staff 嘛，经常给分钱。这边下面的老安的他的门窗发动门，这样也跟着了不能。哎，六三，你那罗的奥康，提供来了压到一个呢？奥康行的进了喷气门，那喷气为啥进了罗？全部都是烟的。你平常用的，你不能，不叫我用不能，啊，太难了。那为啥进了罗？现在都问嘛，那地方呢？
ကျောင်းနောက်ထပ်ဖုန်းနံပါတ်ကိုလိုဖို့တော့ဒီမှာပေါ့နော်ကောပြီးရင်ကျွန်တော်တို့ဒီဖုန်းနံပါတ်လေးမှာပေါ့နော်ဖုန်းနံပါတ်မှာကျွန်တော်တို့ဒီအောက်ကတော့ကိုလောလောဆယ်ပေးထားမယ်နော်ဖုန်းနံပါတ်တော့ဒီဖုန်းနံပါတ်ဒီကနေဖုန်းကြောင်းနော်နောက်ဒီညမှာ animate ဆိုတဲ့ကောင်ရဲ့တော့ position ကိုတော့ position တော့ပြင်ကျွန်တော်တို့ဒီ position မှာကျွန်တော်တို့ပြေကိုဒီဘက်ကိုချေတော့ပြင်ပေါ့နော်ဖန်ရှိတော့ပဲပါဟုတ်ပြီကျွန်တော်ဒီ position နေထားရပြီဆန်စတာ range selector စတာကိုနေမယ်เนาะစတာနေပြီးရင်ကျွန်တော်တို့ဒီအနေထားဒီမှာဘယ်လောက်ထားပေးမလဲဆရာရခံတော့ထားပေးလိုက်เนาะဟုတ်ပြီကျွန်တော်တို့အဲ့ဒါဆန်ဒီကောင်ရအကုန်လုံးပြီးတော့ animate လုပ်ပြီးတော့ animate လုပ်ပြီးတော့ဆိုတော့ကျွန်တော်တို့ဒီကောင်လေးကို ramping လုပ်လို့ဟိုတန်းဖြစ်ဒီပညာရောလေဒီတော့ဇာလုံးတစ်လုံးချင်းပေါ့เนาะဒီပညာရောလေကတော့ဝင်ဖိုင်နိုင်တယ်။ဆိုရင်ချက်ရချက်ကိုမတော့ပြင်ရကိုပေါ့နော်။ဒီပုံနဲ့ကျွန်တော်တို့ foundation တာပြပါတယ်နော်။အဲ့ဒီကောင်ကိုကျွန်တော်တို့ကပုံစံနဲ့နောက်ထပ်ကိုဟိုဒီ lens flare တော့ပါတော့အများကြီးထည့်လို့ရတယ်ပေါ့နော်။ဥမာဆိုပါတော့ကျွန်တော် background color ကိုဒီကောင်ကိုပိတ်လိုက်ပါနော်။ပိတ်ပြီးတော့ကိုဒီလိုရှင်တဲ့ background ထည့်လို့ရသလိုကို background color ပေါ့နော်။ကျွန်တော်တို့မျက်လုံးနဲ့တန်းတော်မှန်း color နဲ့ကိုသာအဖြူတော့ကျွန်တော်forever you let it you may never got it channel လေးကိုကျွန်တော်ဖောက်ပေးမယ် okay okay အောက်ဆုံးချပါလားအဲ့ဒါဒီမှာစာလေးတန်းကျွန်တော်ပေါ်လာပေါ်လာနေပေါ်တော့ပို့ပြီးတော့ပေါ်လာတော့ပေါ့နော်ဒီပညာရောင်းလဲကိုကျော်ဝင်ဆက်နိုင်မှာကျွန်တော်ဒီချက်ကတော့ပြညာကိုပို့ပါနော်ကျွန်တော်ကြော်ညာလေးတွေပါတယ်ဒါနဲ့ကျွန်တော်ဒီစာသားလေးကိုကျွန်တော်သုံးနိုင်ပါတယ်အမြင်လိုချင်တဲ့ဆိုရင်အမြင်လိုရတယ်အမြင်လိုချင်တယ်အမြင်ပေါ့နော်ကျွန်တော်အမြင်လိုနားကြည့်ပုံညာokay ကျွန်တော်နောက်ထပ်တစ်ခုလေ့အောင်တော့မယ်လေ့အောင်တော့ new new ဝင်နော်နားလာပြတ်နားလာပြတ်တစ်ခုညီမပေါ့နော်နားလာပြတ်တစ်ခုညီပြန်ကျွန်တော်တို့ဒီမှာနားလာအပြတ်တစ်ခုရလာမယ်နော်အောက်ကဒီစာသားလေးလေးခုကိုကျွန်တော်ရှင်းဖို့ကနေပြီးတော့ဆက်လက်ပြလိုက်ပါနော်နောက်တော့ဒီကောင် off pen လို့ကအဲ့ဒီနားလာ off pen နဲ့ pen လို့ကပြန်လို့လည်းအချိန်ကြာတော့ close လုပ်လိုက်တော့ကျွန်တော်တို့တစ်ခုချွေးလို့ရှိရင်ဘုံမပါဘူးဟုတ်လားတော့တစ်ခုဒါတစ်ပေါင်းလေးပြသွားပါနော်ကျွန်တော်တို့ဒါအပေါင်းလေးပါဟုတ်ပြီကျွန်တော်တို့ဒီကောင်ပေါင်းပြီးတော့အစီအစဉ်ပါတော့ထပ်ပါတော့ကျောင်းနော်ဒီနေရာမှာနောက် object ကိုကျွန်တော်တို့အဲ S ကိုတက်ပြီးပို့ပါအဲ S ပေါ့နော်အဲ့မှာတရားရခံတော့ရှင်းနေတာပေါ့နော်ဒီကောင်နဲ့ဒီကောင်ကကျွန်တော်ဒီပုံစံမျိုးလာမယ်လာပြီးရင်ဒီကိုရောက်လို့ရှင်းကျောင်းကိုကြည့်ချင်းချမ်းပါဘုန်းစကဲတရားရတယ်နော်ဒီကောင်ကစကဲမှာကြာလို့ကျွန်တော်ပါတော့တော့မယ်နော်ဒီလိုမျိုးအဲ့ဒါဒီလိုဖြစ်တော့တယ်နော်ဒီလိုမျိုးရလာဒါ animation တစ်ခုချင်းကိုဖန်တီးပြီးတော့အများကြီးဒီလိုရအောင်ပါဒါမှတွေကတော့ဒီ after effect ကျင်းနေတာမရှိတော့ဘူး when you're editing forward in.So okay, I don't know. I don't know. Grab me, you know. Grab me, you know. Grab me, you know. Go show me. Hi, hi, hi. You know, check it out. You know, check it out. You know.Okay, အဲ့လိုဆန်ဒီကောင်ကိုတကယ်တော့နည်းနည်းကြာကြာလို့ဆန်တယ်တန်တာပေါ့နော်။ကိုစတဲ့ပုံစံမျိုးတွေကျွန်တော်တို့ဒီပညာရတယ်ဘုံကျော်ဝဲဆက်နိုင်ရင်ပြန်ကြောရစီကောင်းတယ်များကော Okay very good ဘောနာကျွန်တော်အဓိကတော့ဒီကောင်လုပ်လို့ရတာတော့အများကြီးရှိသေးတယ်ဒီကောင်လေးတော့နော်ကျွန်တော်ဒီကောင်လေးတော့ပေါင်းပြီးတော့လဲကျွန်တော်တခြားကောင်လေးတွေကိုကျွန်တော်ခံပြီးလို့ရတယ်Okay, I don't know, dude. Okay.
今年嘛，老，朋友到朋友里边去了，吃亏吃亏，俺俩玩吃亏吧，有点危险，这不中没有，有点危险不高，今朝老地讲的哦，完了我们来看，哎呀，兄弟，你讲公众号今朝说，吃来飞吗？吃来飞不了，今朝说完了我们来来给他，飞康波西了嘛，飞康波西了不了，今朝说，今年嘛不呢？Taxes are not going to be able to get a taxi.พี่คนไหนพี่ยังจะนอนรอดีอันนี้ถ้าที่มาที่นี่มาพี่ position ช้ามานะพี่ position ช้ามั้ยเป็นมาจนเราพีโพซิชั่นผู้ชาไปละจอดีใจใช่ไหมที่เราจะเอาเงินมาจนเราบอลลูนนะจอดีก่อนมาลูกแข่งจนเราเอาแค่แบ็กกราวด์ผู้ออกแข่งดีแล้วนิวนิววันนี้โซเลกันนิวดอกมั้งกูจะได้แบ็กกราวด์ผู้จะผู้ออกชอบไปละมั้งโอเคตัวเอาชาไปแล้วเอาไปแล้วเอาชาไปเปลี่ยนจังหวะว่าเราเอาอะไรแทนตัวโพสิชันโพสิชันนั้นเห็นไปแล้วจังหวะตัวตัวอะพอว่าแท็กซี่เลี้ยงเอาไปบ้างนะแท็กซี่เลี้ยงเอาจังหวะดีอะพอว่าเสียตัวไปแล้วทีนี้เราเสียตัวไปแล้วนะที่กองจะนอนรู้ว่าเปลี่ยนไปแล้วตัวโพสิชันหลังช้างเอามาดีได้หน่อยที่ช้างเนาะช้างรู้เช่นจะนอนรู้ว่าเราเมื่อไหร่ดีเนี่ยมั้งเองเนาะพอมาจ้าเราบังบังสโลมันเราไปดอกออฟไลน์เราแล้วเอาไว้ละออฟไลน์เราเปลี่ยนจะนอนรู้ที่กองจะนอนรู้Ramp review I'm sending pick up the picture I'ma get you fired Okay I know you're always on the night shift But I can't stand these nights alone And I don't need no explanation Cause baby you're the boss at home You gotta go to work, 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 work I'll be down low down Take a low deep deep in your world然后你呢？你不接钱，我你呢 ？Sorry， 你不接钱，我你呢？谁有差别了吗 ？OK， 你在哪里呢？要不就去后边去了，边边去了去呢 ？OK， 你不想聊吗？你不想聊的？你不想聊的？不叫你。看哪里呢？咱晓得去逛逛的，然后不？啊，这姑娘要去哪？肯定去哪吧 ？OK， 这等下哪路的老板呢？等下路上面没路人，咱们过来。这个路上，那第五站在去哪？红色隧道的没路呀？那快过来，没路呀？看不着的。下坡过来，没路呀？ OK， 这等下哪路的马上到了，俺等下路呢？啊，这我们有朋友在那在路上来搞卫生，这样子，好便宜嘛，咱都去。I'll be down on the next one. Don't so much, huh?